ကဲကဲငါတောင်းအမြန်ပြီးအောင်လုပ်ရမယ်ငါဒါပြီးမှပဲငါကိုတုတ်ကြီးရုပ်စီသွားပြီးတော့လဲလို့ရမှာကွာပြီးတော့ငါအမြန်လည်းငါ့ကိုဘာတွေခိုင်းတော့မှမသိပါဘူးကွာဒီမပြောင်းတဲ့တကားဆုပ်ကိုငါ့ကိုလာပြီးတော့တုတ်ခိုင်းနေဟိုမတက်နိုင်ဘူးလीသူ့အိမ်မှာနေနေရတာဆိုတော့လည်းငါလောက်ရမှာပေါ့ကဲကဲဒါလောက်ဆိုရင်တော့မှန်လေးကတော်တော်လေးကိုကြည်နေပါ ਈ ကွာလောက်ဆိုရင်တော့ရလာပါပြီငါမာသားကြီးလည်းအထဲမှာကိုရီးယားကကြည်နေတော့ဆိုတော့ငါခုကိုတုတ်ကြီးတို့စီခိုးပြီးလစ်လိုက်မယ်ကွာဒါတော့ပြောင်းတော့ပါ ਈ ထားလိုက်တော့ထားလိုက်တော့ပြီးမှငါ့မေတီလို့ငါ့ကိုရိုက်ချင်လဲရိုက်ကွာပြီးတော့လုံးချင်ရလို့ကိစ္စမရှိဘူးအခုတော့ငါကိုတုတ်ကြီးရုပ်စီလဲရဖို့အတီးကပဲကွာပြီးတော့ဒီငါ့ရဲ့ဆိုင်ငယ်အစ်တကြီးကိုလည်းသွားကြွားရမယ်ငါမာသားကြီးကငါ့ကိုမွေးနေ့နဲ့ဆောင်ပေးထားတဲ့ဆိုင်ငယ်ကွာဆိုင်ငယ်ကတော်တော်လေးကိုလာတယ်ဒါကိုကိုတုတ်ကြီးကိုမြင်လို့တော့တော်တော်လေးကိုကြိုက်နေမှာတကယ်အဲ့ဒါဆိုရင်ငါဒီနေ့တည်းတော့ကိုတုတ်ကြီးရုပ်စီသွားပြီးတော့ဒီဆိုင်ငယ်ကြီးနဲ့ပတ်လဲရမယ်ကွာပြီးရင်ကိုတုတ်ကြီးကိုဒီပေါ်မှာတင်းပြီးရင်ငါ့ဘော်ရာကြီးနဲ့အထူးထူဆိုင်ငယ်ပတ်မအောင်ဦးအတွင်းနဲ့တော့ဆောင်ရမ်းမိုက်နေရပဲကွာပြီးတော့ကြည်စမ်းပါအောင်ကွာငါဆိုင်ငယ်နဲ့ငါနဲ့အဆောင်ရမ်းကိုလိုက်ဖက်နေရပဲကဲကဲကိုတုတ်ကြီးရှိရနေရာတော့မောင်တီတူကမရောက်လာပါတော့မယ်ကိုတုတ်ကြီးကိုတုတ်ကြီးခင်ဗျာကျုပ်ဆိုင်ငယ်ကိုကြည့်ပြီးတော့ကြိုက်ဖို့သာပြင်ပြီးတော့ဟာဒါနဲ့ငါဆိုင်ငယ်အရှိန်ငါတော့မှထိမ့်မရတော့ဟိတ်လောက်ကြောက်ပါအောင်လောက်ကြောက်ပါအောင်ဆိုင်ငယ်ကဆောင်ရမ်းကြီးကိုတွက်လန့်နေရကွာကဲကဲနောက်ဆုံးတော့ငါကိုတုတ်ကြီးကိုရှိရဲ့ဆိုင်ရုံးတော့ရောက်လာပြီကွာဟာဒီမှာဟိုကောင်ဇော်ကြီးလည်းရောက်နေရပဲကွာဒီကောင်ဇော်ကြီးနဲ့ကိုတုတ်ကြီးဘာလုပ်နေတော့မသိဘူးကွာဒီဘဲတွေငောင်းပါပဲနဲ့တနေရာသွားဖို့ကြံ့နေရလားမသိဘူးငါသွားပြီးတော့ဆက်ဆုပ်လိုက်ပါဦးမယ်ဟွေကိုတုတ်ကြီးကျုပ်ဆိုင်ငယ်လာကြွားတာဒီမှာကျုပ်မသားကြီးဝယ်ပေးထားတဲ့ဆိုင်ငယ်အစ်စ်ဆက်လေးခင်ဗျားတွေ့လားခင်ဗျားတွေ့လားထားလိုက်စမ်းပါကွာဒီမှာဇော်ကြီးကလည်းဒီမျိုးဒီကောင်ကားအစ်စ်ဝယ်လာတာဆိုပြီးတော့ငါ့ကိုလာကြွားနေမင်းတို့နှစ်ကောင်ကွာအတူတူပဲကွာဟာဇော်ကြီးတိုင်းမင်းမိုက်လိုက်လားကွာကားအစ်စ်တွေပါနေတယ်ပါလားဒါနဲ့ကိုတုတ်ကြီးခင်ဗျားတို့ဒီမှာရက်ပြီးတော့ဘာအကြောင်းနေပြောနေကြတာတော့ကျုပ်လည်းပြောပြပါအောင်ဗျာဘာအဲ့လိုမဟုတ်ပါဘူးကွာငါတို့ဟိုအကြောင်းဒီကြောင်ပြောရင်းနဲ့မျိုးပြန်အင်ကြီးအကြောင်းကိုပြောမိနေတာကွာဟာဟုတ်လားဘာကြီးတော့ဗျာမျိုးပြန်အင်ကြီးကဘာဖြစ်လို့အဲ့ဒီမှာကွာတရေ6တဲဆိုလားပြီးရင်ညကြရင်မင်းဝိညာဉ်တွေကိုတွေ့ရတယ်ဆိုလားမသိပါဘူးကွာလူတွေပြောနေကြပဲအခုတော့အဲ့ဒီအိမ်ကြီးကိုချိန်ပိတ်ပြီးတော့ဘယ်သူမှအဝင်မခံတော့ဘူးလို့ပြောတယ်ကွာအဲ့ဒါကြောင့်ငါတို့လည်းဘလို့များဖြစ်နိုင်မလဲဆိုပြီးတော့ဒီမှာဆွေးနွေးနေကြတာကွာအေးဒါနဲ့တီတွန်တာကြီးမင်းကဆောင်ရမ်းတတိရှိရကောမလားမင်းအဲ့ဒီကိုသွားနိုင်လို့ရှိရင်ငါမင်းကိုဘီကတဝိုင်းလိုက်တိုင်မယ်ကွာပြီးတော့မင်းက KTV လိုက်ပို့မယ်မင်းကြိုက်လားမင်းကြိုက်လားအာ sorry မင်းကငါရဲ့အာဃာတတိကိုအထင်သေးတာပဲကွာငါဒီလိုကိစ္စမျိုးတွေမှာအယုံကြည်မရှိဘူးကွာပြီးတော့အဲ့ဒီနေရာပါကြီးတရေ6လဲဟလားဟာဘိုးကမှငါတခါအားမှတရေဆိုမမြင်ဘူးကွာအကယ်၍6ခဲ့တယ်ဆိုရင်တော့ငါမြင်ဘူးတော့ကွာဟုတ်တယ်မလားဟာငါညီအားမင်းဟုတ်မှလှုပ်ဆက်မှာဒီနေရာတော်တော်လေးကိုကျန်းတယ်လို့မျိုးထဲမှာလူပြောများနေတယ်ကွာဒီနေရာသွားမြဲလူတချို့ဆိုလို့ရှင်လဲစိတ်ကဖောက်ပြန်ပြီးတော့ပြန်လာကြလို့ပြောတယ်စိတ်မမှန်တော့ဘူးတဲ့မင်းဟုတ်မှလှုပ်ဆက်မှာကွာဟာကိုတုတ်ကြီးကကျွန်တော်ကိုရှော့မတော်ဆမ်းပါနဲ့ကျွန်တော်ကဒီလိုကိစ္စမျိုးတွေမှာအယုံကြည်မရှိဘူးဗျပြီးတော့ကျွန်တော်အဲ့လောက်ကြီးလည်းမကြောက်တတ်ပါဘူးကဲကဲဒါဆိုရင်ကျွန်တော်ဒီ challenge ကိုလက်ခံတယ်ဗျကျွန်တော်သွားပြီးတော့အမှတ်တမ်းတွေပါရပါယူလာပြမယ်ဟဲ့ဇော်ကြီးငင်ကကိုလိုက်တိုက်ဖို့တော့ပြင်ပြီးတော့အေးပါကွာမင်းသွားပြီးရတယ်ငါမင်းကိုလိုက်တိုက်ဖို့အကုန်ပြင်ဆင်ထားမယ် Okay ကြိုက်ပြီကွာငါဒီညပဲသွားလိုက်မယ်ဘာလဲကွာဇော်ကြီးကငါ့ကိုအထင်လာသေးနေငါဒီလိုနေအောင်မသွားရဘူးလို့ဒီကောင်ထင်နေလားမသိဘူးငါဒီညက17နာရီတိတိမှအဲ့ဒီကိုသွားမယ်ကွာပြီးရင်ငါအမှတ်တမ်းတွေပါရပါယူလာပြမယ်အခါကြလို့ရှိရင်ဒီကောင်နေငါ့ကိုစောင့်ရမ်းချီးကျူးနေမှာကွာငါရဲ့တတိကိုပြီးတော့ကိုတုတ်ကြီးအဲ့ဒီကိုသွားပြီးရင်နဲ့စိတ်ကောင်းပြီးတော့ပြန်လာတဲ့သူမရှိဘူးတဲ့အကုန်ယူနေကြတာလို့ပြောတယ်ငါကတော့မယုံပါဘူးကွာဒါမျိုးတွေကကလေးကလာပုံမြင်တတ်တတ်တယ် 10 hours later ကဲညတော့ရောက်သွားပြီကွာမကြခင်လဲ17နာရီထိုးတော့မယ်ဒါပေမဲ့အခုချိန်ဒီအပြင်မှာကြည့်ပါဦးမီးရောင်နေနဲ့လမ်းသွားလမ်းလာလူတွေနဲ့ဒါကဘာကြောက်စရာရှိလို့တော့ကွာဟိုကောင်ဇော်ကြီးကငါ့ကိုရှော့တွက်ပြီးတော့ချဲလန့်လာခေါ်တာပဲဒီကောင်လကားနေနေငါ့ကိုလိုက်တိုက်ရအောင်ပဲကွာကဲအဲ့ဒါဆိုရင်ငါအခုမျိုးပြင်မှာရှိရဲအဲ့ဒီအိမ်ပြဲကြီးစီကိုသွားကြည့်လိုက်မယ်ကွာအဲ့ဒီအိမ်ပြန်မှာမှတ်တမ်းတွေပါပြီးသွားယူပြီးရတယ်ငါချက်ချင်းပြန်လာခဲ့လိုက်မယ်ဒါတော့ကတော့အစ်စေးပါကွာထမင်းစားရေတောက်ပဲဒါနဲ့ငါတက်မီးသာယူလာတာကွာမြို့ထဲမှာတလောက်လင်းထိန်နေတာဟိုအိမ်မှာဆိုရင်လည်းလင်းထိန်နေမှာပဲကွာငါတက်မီးကအတုံးတော်ဝင်ပါအောင်လားမသိပါဘူးကွာပြီးတော့ငါဒီကောင်လေးကိုမှတ်တမ်းတင်ပေးဖို့အတွက်ကင်မရာလည်းပါတယ်ကွာအဲ့တော့ငါနောက်ထပ်ဘာမှတော့မလုပ်တော့တော့ပါဘူးတကယ်မရှိတဲ့တရေတွေကိုကြည့်ရဖို့အတွက်ငါတော်တော်လေးကိုရင်ခုန်နေပြီကွာငါအရင်တော့ဒီလမ်းနေဖြတ်သွားနေတော့မြင်ဘူးတယ်ကွာအိမ်ပြေးကြီးစီသွားရလမ်းတော့ဒီလမ်းပဲအဲနည်းနည်းတော့မေးချင်သလိုလိုဖြစ်နေကွာ A few moments later ဟာယောင်ကြီးရာသီဥတုကငါးဘက်မပေါဘူးကွာငါဒီလိုရက်မျိုးမှာအဲ့ဒီတရေအိမ်ကိုသွားပါမယ်ဆိုနေမှမိုးကလည်းဆောင်ရံကိုတင်းနေရဲကွာပြီးတော့လျက်စည်းကြီးကလန့်နေဟူငါ့ကိုတမင်သက်သက်ကြောက်အောင်များခြောက်နေတဲ့အတိုင်းပဲကွာခဲ့ခဲ့လမ်းအတိုင်းရဆိုရင်တော့ဒီလမ်းပါပဲကွာအော်ယာရှေ့မှာမြင်နေရတဲ့အိမ်ပဲဒါငါသွားမယ်တရေအိမ်ဆိုတာပဲကွာခဲ့ခဲ့ရောက်တော့ရောက်လာပြီအိမ်အပေါ်တက်တဲ့လမ်းတော့အမြင့်ကြီးကွာငါဒီဆိုင်ငယ်နဲ့တော့မောင်းတက်လို့ရမှာမဟုတ်ဘူးအဲ့တော့ဆိုင်ငယ်ကိုအပြင်မှာပဲရက်ခဲ့မှရမယ်ကဲကဲလူမမြင်တော့တဲ့ဒီချုံမုတ်ထဲမှာပဲဆိုင်ငယ်ကိုရက်ခဲ့လိုက်မယ်
တော့ကြနေငါအထဲကိုသွားနေတော့အပြင်ကနေငါဆိုင်ကြီးအခိုးတော့မှဒုက္ခကွာဟိုတရားနေကြည့်ရတော့မောင်မဲနေရပဲကွာမျိုးတွေကထွက်လာတော့ပုံစံနဲ့တော့တခြားစီပဲဟိနည်းနည်းတော့ကြောက်ဖို့ကောင်းလာပြီကွာဒါပေမဲ့ငါအာဃာတတိပါကွာမကြောက်ဘူးအိမ်ရဲ့ပုံစံနဲ့အပြင်စင်ကိုကြည့်ပြီးတော့တော်တော်လေးကိုမောင်နေရလို့ခံစားရတယ်ကွာတံမီးလေးထုံပြီးသွားအောင်ပါပါကွာငါအစားတော့တမျိုးလုံးမှမီးလင်းနေရတွေ့ပြီးတော့မကြောက်ပါဘူးဗျာအကြီးကြီးပြောနေတာကွာအခုဒီမှာတော့မောင်မဲနေရပဲဟိုမျိုးတွေကလည်းတခြားစီပဲကွာနောက်ပြီးတော့အပင်နေရလဲဒီပပတ်လည်းမှာအများကြီးပဲကွာကျန်တဲ့နေရာမှာအလောက်မရှိဘူးဒီအိမ်ဝင်းချင်းမှာတော့အပင်နေအများကြီးဆိုင်တာပဲတခုခုတော့ထူးဆန်းနေရကွာဒီအိမ်ကြီးကဒီကနေကြည့်မယ်ဆိုလို့ရှင်နေမျိုးနဲ့တော်တော်လေးကိုအလန်းဝေးတာပဲတကယ်ကိုမျိုးပြင်မှာရှိနေတဲ့အိမ်ပြည့်ကြီးပဲကွာအိမ်ကြီးကတော့အကောင်တိုင်းပါကွာအာရဒီမှာစရေးထားပါလားတောင်ကုန်းဘုရားကျောင်းဆိုပါလားပြီးတော့အောက်မှာလော့ဆန်တိုတဲ့လော့ဆန်တိုမျိုးရဲ့ဒါတောင်ကုန်းဘုရားကျောင်းမဲ့ပေါ့ဒါဆိုလို့ရှင်ဖះเจ้ามาบลูဖြစ်ပြီးတော့ဒါတရေเจ้าอ่ะมาร้องกว่าဒါလူတွေမဟုတ်မှန်ပြောနေရဲစကားတစ်ခုမှဖြစ်มาပါ။နောက်ပြီးတော့ဒီညမှာလူနေမယ်ဆိုရင်လည်းနေလို့ရပါတယ်ကွာ။ဘာလို့ဒီအိမ်ကြီးကကြောက်ဖို့ကောင်းနေရမှာတော့။အခုမှငါသတိရတယ်ကွာ။ဘေးကိုပတ်မကြည့်ခင်ငါဒီအခန်းထဲအရေးဆုံးဝင်ကြည့်ရမယ်။တကားကဖွင့်ထားလားပိတ်ထားလားမသိဘူးကွာ။အာရဝင်လို့မရဘူးကွာ။ဒီတကားကြီးကပိတ်ထားတာပဲ။ကဲဒါဆိုရင်နောက်ထပ်တစ်ပေါက်တော့ထပ်ရှာကြည့်ရမယ်။အိမ်နဲ့မဝင်ခင်တော့ငါဒီပတ်ဝန်းကျင်အရေးဆုံးလေးလာကြည့်လိုက်အောင်ပဲကွာ။ခြံဝင်းကတော့ဒီဘက်မှာကျဉ်းချင်းလေးပါကွာ။ကိုတော့ကြီးတို့ပြောသလိုမျိုးဒီနောက်မှာကြောက်ဖို့ကောင်းတဲ့အရာကတော့ဘာမှမရှိပါဘူး။ဟမ်ငါဘာကိုကြောက်နေရမှာတော့ကွာ။ကားနေရင်လည်း BR တဝိုင်းနဲ့ KTV တစ်ဆက်ချင်းစာရမှာဆိုတော့လေငါဒါလောက်တော့ရင်းရမှာပေါ့ကွာ။ဒါပေမဲ့ဒီကောင်းနေကငါမှတ်တမ်းပြဖို့အတွက်ကကြတော့တခုမဟုတ်တခုတော့မဖြစ်ဖြစ်အောင်ရှာတွေးမှဖြစ်မယ်ကွာ။အဲ့ဒါမှပဲဒီကောင်းနေကိုပြမှဒီကောင်းနေကယုံမှာ။ကဲကဲငါအရင်ဆုံးတခုခုတွေးလို့တွေးညာလိုက်ပြီးတော့ရှာကြည့်ရမယ်ကွာ။ဟာအင်းကြီးကတော့တော်တော်လေးကိုမောင်းမဲနေတာ။ဟာဟိုမောင်းမောင်းဟိုမှာကွာ။အလင်းနဲ့တခုလို့လို့ပါလို့လို့ငါတွေးလိုက်တယ်ကွာဒါဒါလျက်စီးចောင်းတော့မဟုတ်တော့ကွာလျက်စီးចောင်းဆိုရင်ကောင်းရင်ဘွားနေလာမှလीဒါငါချုံမိုးလေးကနေမြင်လိုက်တာကွာအေးငါပဲမျက်စီအမြင်မားလာမသိပါဘူးကွာဘိုးကလည်းယွာနေတာဆိုတော့ဖြစ်နိုင်ပါတယ်ဟာအေးအေးအပင်မမဘာကြီးတော့ကွာငါတခုခုတွေးလိုက်တယ်နော်ငါမျက်စီအမြင်မားမဟုတ်ဘူးအာမဟုတ်ဘူးကွာငါမျက်စီအမြင်မားမဟုတ်တကယ်ကြီးပဲဟာအေးတေးချောင်းကအနီးကပ်ပြီးတော့ကြည့်ရမယ်ကွာမကြောက်နဲ့စိတ်ကိုတည်တည်ငြိမ်လေးထားမယ်အားရောအခုမရှိတော့ဘူးငါစောင်းနာနေဒီနားလေးမှာတေချာတွေးလိုက်တာပါကွာဘာကောင်ရောမသိဘူးဒီနားမှာလောက်နေရလေကွာအခုလုံးဝမရှိတော့ဘူးအားရောဒါတော့မဖြစ်နိုင်ဘူးကွာဒါတော့မဖြစ်နိုင်ဘူးငါပဲစိတ်ချောက်ချားနေလို့အမြင်တွေပါရင်မားနေရလားအဲ့လိုတော့မဖြစ်နိုင်တော့ပါဘူးကွာငါအဲ့လောက်ကြီးမကြောက်တတ်ပါဘူးကိုတို့ကြီးတို့ပြောတဲ့စကားတကယ်အမှန်ဖြစ်နေတယ်ထင်တယ်ကွာငါတေချာခရူးဆိုင်ပြီးသွားမှရတော့မယ်ဒီညမှာတခုမဟုတ်တခုထူးဆန်းတာငါတွေ့နေရတာနှစ်ခါရှိပြီကွာစိတ်ကိုတင်းတင်းငြိမ်လေးထားမယ်ကွာငါအရင်တော်လုံးနေလို့မဖြစ်ဘူးကွာငါသာကြောက်နေမယ်ဆိုလို့ရှင်ပို့ပြီးတော့စိုးနေပါအေးဒီနောက်ပတ်ဝန်းကျင်မှာတော့ဘယ်သူမှမရှိပါဘူးဒါပေမဲ့ငါအခုနောက်တော့လုံးဝသေချာတွေ့လိုက်တာကွာငါမျက်စိအမြင်အေးရအပေါ်မှာအဖြစ်ဝတ်ဆောင်နေတဲ့လူတယောက်ပါလားအေးရလူလားပါရုံးကွာအေးမဟုတ်သေးပါဘူးပြန်ကြည့်မယ်ဟိုင်းဒါလုံးဝငါအမြင်မားတာမဟုတ်ဘူးကွာဒါတကယ်ကိုတည့်ရရှိနေရပဲကဲငါအခုမှတ်တမ်းယူတာမှရမယ်ဒါတော့ငါအမီးရတက်ပုံရရမယ်ကွာဟာယာပျောက်သွားပြန်ပြီအာယောငါစုံတော့လေးနေဒီနားမှာတေးချာတွေးလိုက်တာပါကွာတခုခုကကားနေတဲ့ပုံစံယူငါလုံးဝတေးချာတွေးလိုက်တာပါအခုလုံးဝမရှိတော့ဘူးကွာဟာယောဒါနဲ့ဆိုငါနှစ်ခါရှိပြီကွာမြင်ပြီးမှပျောက်သွားတာနှစ်ခါရှိပြီအာယဒီအင်းကတော်တော်လေးကိုထူးခြားနေပြီကွာငါထင်ထားတဲ့အတိုင်းတာမန်အိမ်တော့မဟုတ်တော့ဘူးဟာသွားပြီကွာငါဝင်လာတာတာမန်မြေတစ်ခုမှမဟုတ်တာကွာငါဝင်လာတာဒီမှာတင်းကြိုင်းမြေကြီးပဲဒီမှာအုတ်ဂူတွေရောကွာအခုလည်းဟိုမှာထက်ပြီးတော့ထိုင်ပေါ်မှာထိုင်မှာလူတယောက်ကလူသေးကောင်ကြီးလို့မတက်ရက်နေရမယ်အာယဒါလည်းငါအမြင်မားတာမဟုတ်ဘူးအမြင်မားတာမဟုတ်ဘူးကဲဒါဝိညာဉ်ဆိုတာတေးကြပြီကွာငါအခုဖုန်းနဲ့တက်ပုံချလိုက်မယ်ငါဒီမှာတက်အောင်ရအောင်ယူထားမှဖြစ်မယ်ကွာထပ်ပြီးတော့ပျောက်သွားလို့မဖြစ်ဘူးကွာ Oh my god ထပ်ပြီးတော့ပျောက်သွားပြန်ပြီဟာယတေးကြပါတယ်ဒီညမှာငါဆုံးတာရက်နေတာကိုတေးချတွေးလိုက်တာပါမဟုတ်တော့ဘူးကွာငါဒါနဲ့ဆို3ခါရှိပြီငါတွေးနေတဲ့ဝိညာဉ်3ရောင်လောက်ရှိပြီကွာငါဒီနောက်ခဏလောက်လှည့်ပတ်ကြည့်ပြီးလို့ရှင်တော့အိမ်ထဲကိုအမြန်ဝင်ပြီးတော့အမြန်ပြန်ထွက်ပြီးငါပြန်မဖြစ်တော့မဲကွာဒီညကိုငါနောက်ထပ်လုံးဝမလာခဲ့သင့်ဘူးကွာဒီညလုံးဝကိုလုံးဝကြောက်ဖို့ကောင်းတဲ့နေရာတစ်ခုပဲဒီနောက်မှလည်းအုတ်ဂူတွေအများကြီးပဲကွာ
တကယ်တကယ်ကိုခြောက်ခြားကြကောင်းနေပြီကွာကဲဟုတ်ကအပြင်တကွင်းလုံးတော့နန်းနန်းဆက်ဆက်ပတ်ကြည့်ပြီးသွားပြီကွာအခုအိမ်ထဲဝင်မို့စူးစမ်းကြည့်ရမယ်ပြီးငါဒီနောက်မှာတကားတစ်ခုတွေ့ရတယ်โอเคဒီကားဘောက်ကနေတော့ငါအထဲဝင်လို့ရလောက်မယ်လို့ထင်တာပဲအရှိရတကားကြီးကတော့ပိတ်ထားတယ်ကွာကဲဒီကနေငါဝင်ကြည့်အောင်ငါအိမ်ထဲတော့ရောက်လာပြီကွာဒါနဲ့အိမ်ထဲကငါဝင်လာတော့ပုံစံနဲ့မတူပါလားအပြင်းနေကြည့်တော့အင်းကဒီလိုပုံစံမဟုတ်ပါဘူးကွာပြီးတော့အောက်မှာလည်းရေးတယ်ဒါအိမ်ထဲမှာရေးတွေရောက်နေပါလားအေးစပွဲပုံမာတွေရောကွာရေတွေကတာဘလို့ဖြစ်တာတော့မသိဘူးကွာဒီမှာရေတွေပဲကွာအခန်းကြီးကတော့တော်တော်လေးကိုဒူးဆန်းနေကွာအားတို့ဝင်းကဘာပုံစံကြီးဖြစ်နေပြို့ဒီမှာစာရေးထားပါလား Can you find me ရေမင်းကောင်ရှာနိုင်လားဆိုပြီးတော့ဒီမှာစာရေးထားပါလားဒါတာဘာအဓိပ္ပာယ်တော့မသိဘူးကွာပြီးတော့ဒီမှာလဲပချီကားတစ်ခုဒီပချီကားဒီပချီကားယောက်ျားလေးပုံလားမိန်းကလေးပုံလားကွာတခုတော့တခုခုပဲကွာသူစမ်းနေရတော့လုံးဝသိကြတယ်အိမ်ကြီးကငါဝင်လာတော့ပုံစံလည်းမဟုတ်ဘူးအဲတော့အောက်မှာလူတယောက်ပဲကွာရောက်အောက်မှာလူတယောက်လာငါတွေးလိုက်တယ်နော်ငါလုံးဝသိချာကြီးတွေးလိုက်တာဟုတ်တယ်ကွာငါအမြင်မမှောင်ဟေးငါလမ်းပြနေပါလားကွာဟာယောငါတစ်ချက်ထိသွားပြီပဲဟာယောဒီဘားတော့ဘာကြီးတော့ကွာအာလူသိလည်းမဟုတ်ဘူးကွာဒီဘားတော့ပုံစံကြည့်ရတာတခုခုပဲအဟယောအခုပြောက်သွားမြန်အဟေးရမဟုတ်တော့ဘူးကအဟယဒီဘွားတော့ကဒီဘွားတော့ဘာတော့ကဝိညာဉ်လားလူလားငါးကိုရိုင်းတော့မခွဲတတ်တော့ဘူးကအခန်းနေရတော့ဒီမှာအများကြီးပဲကွာကဲငါအခုအရင်ဆုံးဒီအိမ်ထဲကနေထွက်ပေါက်ချာမှဖြစ်တော့မယ်ဒီအိမ်ထဲဝင်လာမိရတော့ငါတကယ်မားကြီးကွာဒီမှာလေအခန်းနေအများကြီးကွာအခန်းနေရတော့တော်တော်လေးကိုဒူးဆန်းနေတယ်ကြည့်ရတော်တော်လေးကိုခြောက်ခြားစရာကောင်းနေတယ်ပြီးတော့ဒီစပန်းမှာစာရေးရတော့ဟာလားสาเรียပြက်နေပြီกว่าငါတို့ဖတ်လို့မရတော့ဘူးအိမ်ရတာမှမဟုတ်တာတော့တေးကြနေပြီกว่าကဲငါဖြည်းဖြည်းချင်းမေးထုံးပြီးတော့အစောနာတွေ့ရတဲ့ဘွားတို့ညီနဲ့မတွေ့အောင်ရှောင်ရမယ်กว่าစောနာတို့ငါဒီအောက်မှာတွေ့ရတာပဲချက်ချင်းကိုတန်းပြောက်သွားတာกว่าငါဒီကနေလည်းခုံလို့မရဘူးกว่าလေကားနေပဲဆင်းရမှာပေါ့ဘွားတို့ကြီးခမ ्या ကြီးကြုံတာမလာပါနဲ့ကျောင်းကခမ ्या ကိုအန်နဲ့လာပြီးတာမဟုတ်ဘူးဗျကျောင်းဒီတိုင်းဝင်လေးလာတဲ့သဘောပါဘွားတော်ကြီးရှင်းမှရေးထားတော့ဒါဖះเจ้าဆိုပြီးတော့တကယ်တမ်းကျတော့ဒါဖះเจ้าကိုစောင့်နေဝိညာဉ်လာမသိဘူးကွာဒါကြောင့်မို့သူကောက်လှမ်းပြီးတော့ပြစ်နေတာပဲဖြစ်ရမယ်အမေကျွန်တော်ကအန်ရပေးဖို့လာတာမဟုတ်ဘူးဗျာအိမ်ထဲကိုဒီတိုင်းဝင်လေးလာတဲ့သဘောနဲ့ဝင်ခဲ့လိုက်တာပါကျွန်တော်တောင်းပန်ပါတယ်နောက်ကဒီလိုဝင်မဆက်စွတော့ပါဘူးကျေးဇူးပြုပြီးတော့ကျွန်တော်နောက်မလာပါနဲ့ဘွားတော်ကြီးငါအရင်ဆုံးထွက်ပေါက်ရှာမှဖြစ်တော့မယ်ကွာဒီအိမ်ထဲမှာကြာကြာနေလို့ရှိရင်ငါအသက်အန္တရာယ်ပါစိုးရိမ်လာရပြီငါအသက်ရှင်ဖို့နီးလန်းတော့ရှိမှာမဟုတ်တော့ဘူးကအများဆုံးထွက်နိုင်မှာပဲအဆင်ပြေမယ်အိမ်ရကွာငါအပြင်ကနေကြည့်တော့ကျတော့အိမ်ကတလောက်မကျေဘူးကပြီးတော့ဒီလိုမျိုးနှစ်ထပ်ပုံစံလည်းမဟုတ်ဘူးတစ်ထပ်တည်းလေကွာငါမြင်ခဲ့တာအခုကျတော့ငါအထဲရောက်သွားမှအိမ်ကနှစ်ထပ်ပြီးတော့အခန်းထဲကလည်းအများကြီးကွာအပြင်ကငါတင်ထားတယ်ပို့ပြီးတော့ကျဲနေတယ်ဒါတခုခုတော့တခုခုထူးခြားနေတာပဲကွာဒီမှာမြေအောင်လမ်းတစ်ခုပဲမြေအောင်ခန့်အောင်သွားတဲ့လမ်းတစ်ခုပဲကွာကဲငါဒီကနေပြီးတော့အထဲဝင်သွားကြည့်ရမယ်ဒီမှာဘာရှိမလို့မသိဘူးကွာကဲဘွားတော့ခင်ဗျာကြုံတာအောင်မလာပါနဲ့မတွေ့ပါစေနဲ့ဟာโอเคမရှိဘူးကွာဒီနောက်မှာတော့အခုဆုံးတာတွေ့ရဲ့ဘွားတော့မရှိဘူးဒီတကားမှလည်းအမှတ်သားတစ်ခုကွာတကားတော့ပြန့်နေဟာယောက်ဒီမှာဒါလူခန္ဓာကိုယ်ရဲ့အပိုင်းအစတွေပဲကွာဟာယောက်ပြီးတော့ဒီတော့ပုံးနေဆိုတော့ငါထင်ရဒီဒါလဲလူသေးတွေထည့်ထားတဲ့ပုံးနေပဲဖြစ်ရမယ်အာရေရအေးမဟုတ်တော့ဘူးကငါလည်းမကြခင်ဒီလိုဖြစ်တော့မှလားမသိဘူးအာရေငါမသိချင်သေးဘူးငါမသိချင်သေးဘူးကငါငငယ်လေးပဲရှိသေးတယ်အမြတ်ထောင်းမဖြစ်တော့အမြတ်ထောင်းမဖြစ်တော့မယ်အာဒီဘက်ကနေမြေအောင်လမ်းဆိုတော့ဒီကနေထွက်ဖို့လမ်းရှိမယ်ထင်တယ်ကဒီမှာလည်းလူတယောက်ပဲဒီမှာအဖိုးတယောက်ဒီမှာတက်ခံထားရတာပဲကအာယောဒါတို့ဒီမြောက်ခန်းလူတက်တဲ့အခန်းကြီးပေါ့အဲ့ဒါကြောင့်ဆောနာငါတွေ့ခဲ့တာတွေကဒါဆိုဒီဘွားတော့တက်ပြီးတော့မချွတ်မလွတ်ပဲရှိနေတဲ့ဝိညာဉ်တွေပေါ့အာယောငါလည်းအခုအဲ့လိုမျိုးဘဝကြောက်တော့မှလားမသိဘူးကွာငါလည်းတော်တော်များများပြစ်ခံထားရတယ်ကွာငါမဖြစ်သေးဘူးငါမဖြစ်သေးဘူးငါဒီလိုမျိုးတော့မသေးချင်သေးဘူးကွာဒီအိမ်ကြီးကနေထွက်ရမယ်ထွက်ပေါက်ကိုအများဆုံးအာယောတွေ့လိုက်လားတွေ့လိုက်လားယောဘွားတော့ဆောနာဒီနားလေးမှာလေကွာပြီးတော့ဟိုဘက်ကိုတန်းရောက်သွားတယ်ကွာအခုကျတော့ချက်ချင်းတန်းပြောက်သွား
เอ้ยงาอะๆๆกูไล่ตัวจี้อ่ะแม้กว่าดีบ้าတော့อ่ะหลูတော့မဟုတ်တော့ဘူးอ่ะဒီဘ้าတော့လူမဟုတ်လူမဟုတ်ဟာဒီမှာလည်းမရှိတော့ဘူးအားရငါစွမ်းနံဒီနားလေးမှာတေးစားတွေးလိုက်တာပါကွာငါရှိငါရှိမှနေပျောက်သွားတယ်ကွာအဘွားဘွားတော့ရုတ်တရက်ပေါ်လာပြီးတော့ရုတ်တရက်ပြင်းပြင်းပျောက်သွားတာပဲကွာတကယ်ငါမဖြစ်ဘူးကွာဒီမှာကြာကြာနေလို့မဖြစ်ဘူးငါအပေါ်ကိုပြန်တက်မှဖြစ်တော့မယ်ဒီအောင်မှာဆိုငါပါဒီနေရာမှာတက်ခံနေရလိမ့်မယ်စိတ်ကိုတည်တည်ငြိမ်လေးထားမယ်ကွာငါအရန်ကြောက်လန့်နေလို့ရှိရင်ဒီဘွားတော့ငါ့ကိုပို့ပြီးတော့အနိုင်ယူလိမ့်မယ်ကွာကြောက်စိတ်ကလူရဲ့မသိစိတ်ကိုပို့ပြီးတော့အနိုင်ယူရဲဆိုတာလေကွာငါအဲ့လိုမျိုးတော့အဖြစ်ခံလို့မရဘူးကဲဒီမှာလည်းပေါ်တက်မှာတော့ဘွားတော့လည်းမရှိဘူးကွာဒီအောင်မှာလည်းဘွားတော့မရှိဘူးဆိုတော့ဘွားတော့ဘယ်ကိုရောက်နေအောင်အိမ်ရဲ့အခန်းထဲကဝင်းကဘာလူမျိုးဖြစ်နေတာတော်တော်လေးကိုစိုးရအောင်ဘွားတော့ငေါငေါလှမ်းပြီအော်မင်းမင်းလေးအပြင်းပြတ်တာမင်းပြတ်တာဟာငငပြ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 ဝင်းမရမယ်ဟာအော်ယဘွားတော့ငါမီအော်ယငါမီမှာငါဘွားတော့တွေးလိုက်တာပါကွာဟာဟိုမှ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 ာပဲကွာငါဒီဘွားတော့ပုံးမရမယ်ဒီဘွားတော့မမြင်နိုင်တဲ့နေရာဟာယဘွားတော့ငါဘက်ကိုတားနေရပဲကွာငါဒီကနေပဲငင်းငင်းလေးရက်နေရမယ်ဒီဘွားတော့ငါးစီကိုမရောက်လာပါစေနဲ့ကွာ။ဘွားတော့ဘွားတော့ဘွားတော့ဘာလုံးမှာတော့ကွာ။ခင်ဗျားအမြန်သွားပါတော့ခင်ဗျားအမြန်သွားပါတော့။အဲ့အပြောက်သွားပြီတွေ့လား။အယောဒီဘွားတော့တကယ်ကိုတည့်ရဲပဲကွာ။ငါးရှိမှရင်ပေါ်ပေါ်လာပြီငါးရှိမှရင်ပြောက်ပြောက်သွားတာ။ပြီးတော့ဒီဘဝင်းချင်မှလည်းလုံးဝမရှိတော့ဘူး။အာဟေးအောင်ကြီးဟေးဟေးငါဆောင်းရမ်းကြောက်လာပြီကွာ။ကုတ်တုတ်ရေကဲပါအောင်ဗျာကုတ်တုတ်ရေစိုးရေစိုးရေမင်းတို့တိုက်မဲ့ဘီယာလည်းငါမတောက်ချင်တော့ဘူးကွာငါ့ကိုဒီနေရာနေပဲအမြန်ဆုံးထုတ်ပေးကြပါအာရောဘွားတော့ဟိုမှာပဲကွာအဲ့အခန်းထဲဝင်နေတော့ငါအမြန်ပြေးမရမယ်တော်သေးရကွာရောဒီဘွားတော့ငါ့ကိုမရှာတွေ့တော့ကွာငါ့ရောရေအခန်းဘွားကအမြန်တွေ့ပါတော့ကွာဘွားကအမြန်တွေ့ပါတော့အာရောရှေ့မှာလာရဲ့အလင်းရောင်ပဲကွာဒါတကာပေါ့တော့မသိဘူးကွာအမြန်ဆုံးပြေးရွှဲကြည့်ရမယ်အေးโอเคကွာဟုတ်တယ်ကွာဒါအပေါ့ပဲအာရောငါဝင်လာတော့ဒီအိမ်ကြီးမဟုတ်ပါဘူးကွာအာခုဘလို့ဖြစ်နေရတော့ငါဝင်လာတော့တထက်အိမ်လေးပါကွာတထက်အိမ်ကအမြင့်ပါအခုကတော်တော်လေးကိုမြင်တဲ့အိမ်ကြီးပုံကရောက်နေရပဲကွာဒါငါလဲ့စားခံလိုက်ရတာပဲငါဒီဘွားနေတက်ကြီးမှရမယ်ကွာငါအခုဘယ်ကိုရောက်နေရလဲဆိုတော့သိအောင်ရောက်ဟူအာရောဒီကနေလည်းမမြင်ရဘူးကွာဒီကနေလည်းတကယ်ကိုအမြင့်ကြီးပဲမဖြစ်ဘူးကွာငါအဲ့ဒါဆိုနောက်ဆုံးနီးလန့်ယူရတော့မှာပဲငါဒီကနေပဲခုံချကြည့်ရမယ်ကွာဟာဟီးယောင်းငါပြုတ်ချနေအမြင့်ကြီးပဲကွာငါဝင်လာတော့အင်အားရမ်းတောင်းဝမမာလေးကွာအခုဘလို့ဖြစ်လို့ဘလို့ဖြစ်လို့လေးပါဦးရောက်နေရတော့ကွာဟေးယောပြီးတော့ဒါငါလာခဲ့တဲ့နေအောင်ပြန်ကြနေရလည်းမဟုတ်ဘူးအော်ယောတော်သေးလို့ကွာအောက်ကတော့ပြန်ရောက်လာရေကွာဟေးယောငါဒီနေအောင်ဝဲပြန်ရောက်လာပဲကွာငါစောနာပြုတ်ချတော့ကြတော့ငါဒီနေရာကိုပြုတ်ချခဲ့တာမဟုတ်ဘူးလေကွာငါပြုတ်ချနေတာတခြားနေရာဦးကအခုကြတော့ငါဒီနေရာကိုပြန်ရောက်လာအဲပြီးတော့မိုးကလည်းပြန်ရောက်လာတယ်ကွာငါတကယ်လှည့်စားခံနေရတာပဲမဖြစ်ဘူးဒီကနေ့အမြပြေးမှရတော့မယ်တော်ပြီကွာနောက်ပြန်လဲမကြည့်ရပဲကောင်းတယ်အဆင်မပြေဘူးကွာဒီတိုင်းဆိုလို့ရှိရင်မကြခင်ကဒီနေရာမှာနေဝင်းကျင်ဖြစ်သွားလိမ့်မယ်ကွာကဲကိုတုတ်ကြီးနဲ့ဇော်ကြီးခင်ဗျားတို့တိုက်တဲ့ဘီယာလည်းကျွန်တော်မတော့ချင်တော့ပါဘူးဗျာပြောကျွန်တော်ကိုတီဗီလေးလိုက်မိုးပေါ်ပါတော့နေနောက်ခါဒီလိုနေရာမျိုးလေးငါလုံးဝချဲလက်မခေါ်တော့ဘူးကွာဘလောက်ပြင်းပြင်းကမသွားတော့ဘူးကွာတော်တော်လေးကိုကြောက်သွားပြီကွာ